ဒီနေ့ဒီနေ့ကတော့ဟိုစင်ပေါ်မှာဟိုအဝင်အထွက်တွေကျင့်မယ်အော်ပြီးတော့မီးလေးတွေရတော့ဒီသူတို့ဖနက်ဟိုဖနက်မြင့်စီးမယ်ပြီးတော့သူတို့ထမိန်နဲ့အဲ့လိုမျိုးအတက်အစင်းတွေလေ့ကျင့်ကြမှာပေါ့ဒီနေ့ကတော့ဟိုတည်တည်ချာချာလေ့ကျင့်ပြည့်မယ်ဗျဒီနေ့လေ့ကျင့်မယ်မနက်ဖြန်တော့ဟို rehearsal လုံးဝ full ပေါ့academy ကလည်းနီးလာပြီဆိုတော့နည်းနည်းပို့ပြီးတော့တရက်နဲ့တရက်စိတ်လုံးချလာပဲပေါ့နော်ဟိုနည်းနည်းလည်းပို့စိတ်ပူတာပေါ့အဲ့လိုမျိုးခုမှဖက်နယ်တီရရယ် CG ရောခြေတော့ကနည်းနည်းနာရပါရှိရောအဲ့ဒီနေ့ကျရင်အဆင်ပြေပါမလားဆိုတော့အဲ့လိုမျိုးစိုးရင်ကြတဲ့ရရှိပါတယ်မင်းကြီးတွေကတော့မင်းကြီးဆိုတော့အမြင်ကြီးလောက်ထားတယ်အမြင်ကြီးလောက်ထားတော့နောက်နေ့ကျတော့တော်တော်ကွာနေကွာနေရဆိုတော့ဟိုသူတို့ရောပြန်ပြီးတော့ပြင်ခိုင်းတာရယ်ဖက်နယ်အမြင်ပေါ့အာ easy အရင်နှစ်ကလည်းအကင်ဘူးဘက်ကိုတောက်ပဲစီရယ်အဲ့တော့တောင်းမှပါရယ်ဒီနေ့လည်းတောက်ပဲစီမှာမို့လို့ကြိုပြီးတောင်းပန်ပါလေစတိတ်စင်ကိုမြင်လိုက်တော့အာစိတ်စင်ရဟိုတောက်ကြီးဟိုတစ်ခေါက်က rehearsal လုပ်တဲ့စတိတ်စင်နဲ့အကြီးပဲပြီးတော့နေရာကြီးကလည်းအကျယ်ကြီးပဲဆက်မီးရင်လည်းဆိုတော့ကျွန်တော်ရင်တော့ခုံပါဟိုအဲ့နေ့ကျရင်ရှာဝါမဲဆယ်ကိုတွေ့နေရပြီအဲ့ခမ်းမကိုလည်းမြင်နေရပြီဆိုတော့အဲ့လိုမျိုးပျော်လဲပျော်ပါစိုးရိမ်ကြပါဟောစိတ်လှရှာတယ်မှာစိုးရိမ်စိတ်နဲ့စိတ်လှရှာတယ်နှစ်ခုပေါင်းပါအချိန်တွေကတော်တော်စိုးနေဟောဟုတ်တယ်ဗျာဘာနဲ့မှမတူအကုန်လုံးအပေါ်စီးကကြည့်လိုက်ရသလိုပဲအခုမောင်မေရေကျွန်တော်ကြည့်ပြပါလို့အဲနည်းနည်းပေါ့ကျွန်တော်မားရှေဝေဖန်ပေးပါလို့ဟုတ်ကဲ့ပါဟောတကယ်လို့အမားကြီးပါလုံးမိရတော့တကူကူဖြစ်သွားရဲဆိုခွန်းလို့ပေးပါလို့ဟုတ်ကဲ့ဘာမှမှားမရှိအောင်လည်းအကောင်းဆုံးကြိုးစားပါမယ်ပိတ္တတိအားလုံးလည်းဒီရက်နေပြီးတော့ဒီရှာအာမျိုးလုံးမခက်ဖြစ်နေတရားကြည့်ဖို့ကြိုးကျင်ပါရဲ့